โอเคเอาละไม่มีแล้วป่ะเนี่ยจนเอ๊ะမြန်မာနိုင် YouTube channel လေးကနေပြန်လဲကျူစုလိုက်ပါတယ်ကျွန်တော်ဒီက share လေးလုပ်ပေးသွားမှာကတော့ကျွန်တော်တို့ဒီဟိုပါเนาะကျွန်တော်ကိုယ့်ရဲ့ဒီပုံနေကိုပေါ့เนาะဒီ background ကိုကျွန်တော်ဖြတ်အလွယ်တကူပေါ့เนาะအလွယ်တကူဖြတ်လို့ရမယ်နီလန်းလေးကိုကျွန်တော်ကဒီနေ့ပြောပြပေးပါမယ်မိမိရဲ့ပုံရောပဲဖြစ်ဖြစ်ပေါ့เนาะဒါမှမဟုတ်ကျွန်တော်တို့ဒီသူများရဲ့ပုံရောပဲဖြစ်ဖြစ်ကျွန်တော်ရှေ့ကပေါ့เนาะဒီလူပုံစံလေးပဲခြံပြီးတော့အနောက်ကကျွန်တော်တို့ background တွေကိုဖြတ်နိုင်မယ်နီလန်းလေးကိုကျွန်တော်ကဒီနေ့ပြောပြပေးမယ်။အဲ့တော့ဒီဟာလေးကပြောတော့တကူတကလိုက်ပြီးတော့ကျွန်တော်ဖြတ်နေရအောင်လုပ်ရဲနေကျွန်တော်တို့ကဒီကလစ်တစ်ချက်နှိပ်လိုက်ရုံနဲ့ကျွန်တော်တို့ဒီအနောက်က background တွေကို auto ဖြတ်ပေးသွားမယ်။ကျွန်တော်နီလန်းလေးနှစ်ခုကိုပြောပြပေးမယ်။ကျွန်တော်တစ်ခုပထမတစ်ခုကတော့ကျွန်တော်တို့ဒီ pixel နဲ့ကျွန်တော်ပြောမယ်။ pixel နဲ့ပြောမယ်။နောက်ထပ်တစ်ခုကကျကျွန်တော်ဒီ background remover နဲ့ပေါ့နော်နှစ်ခုပြောမယ်။ကျွန်တော်ဒီ pixel နဲ့ကိုကျွန်တော်အရင်ပြောလိုက်မယ်ပေါ့နော်ကျွန်တော်ဗီဒီယိုလေးရှေ့မှာဆိုလို့မြင်မယ်ပြောလိုက်မယ်။ okay ကျွန်တော်ကဒီ pixel ကိုတော့ကျွန်တော်တို့ဒီ down ထားဖို့တို့မယ်ပေါ့နော် DPSR ကိုကျွန်တော်တို့ကဒီ plate ဟိုထဲဝင်လိုက်ပေါ့နော် pixel ထဲဝင်မယ်ဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ကထုံစံတိုင်မယ်ဒီနေရာလေးမှာကျွန်တော်ဒီအပေါင်းလေးကိုနှိပ်မယ်ပေါ့နော်ကို background ဖြတ်မယ်ဟိုကို background ဖြတ်မယ်ကျွန်တော်ဒီပုံလေးကိုရွေးပေါ့နော်ကျွန်တော်ကတော့ဒီအစမ်းပြမှာဖြစ်တဲ့အတွက်ပေါ့နော်ဒီပုံလေးကိုပဲကျွန်တော်တစ်ချက်ရွေးလိုက်မယ်โอเคဒီပုံလေးကိုပေါ့เนาะကျွန်တော်တို့ကဒီရှေ့ကလူပုံစံလေးကိုပဲလိုချင်တယ်ပေါ့เนาะဒီအနောက်က background လေးကိုဖြတ်ပြီးတော့ကျွန်တော်တို့က PNG ပုံပေါ့เนาะ PNG ပုံလုပ်လို့ရပါတယ်โอเคကျွန်တော်တို့ကဒီ background ကိုပေါ့เนาะဘယ်လိုဖြတ်မလဲဆိုရင်ကျွန်တော်တစ်ချက်ပြမယ်โอเคဒီနေရာလေးမှာပေါ့เนาะကျွန်တော်တို့ကဒီမှာဟို cut out ဆိုတာရှေ့ပေါ့เนาะ cut ကြီးပုံစံလေးနဲ့အဲ့ဒါလေးကိုကျွန်တော်တို့ကတစ်ချက်နှိပ်ပေးလိုက်မယ်โอเคကျွန်တော်တို့ကဒီ cut out ထဲကိုဝင်ပြီးပြီဆိုရင်ပေါ့เนาะကျွန်တော်တို့ဘာကိုနှိပ်မလဲဆိုရင်ကျွန်တော်တို့ဒီ background ဖြတ်မယ်ဟာပေါ့เนาะကျွန်တော်တို့ရှေ့ရပုံကကျွန်တော်လူဆိုရင်ကျွန်တော်တို့ဒီမှာ person ဆိုတာလေးကိုကျွန်တော်တစ်ချက်ရွေးပေးလိုက်အောင်ပဲပေါ့เนาะဒီ person လေးကိုကျွန်တော်တစ်ချက်ရွေးပေးလိုက်မယ်โอเคကျွန်တော်တို့ဒီလိုလေးဖြတ်သွားလိမ့်မယ်ပေါ့เนาะ person ကိုကျွန်တော်တို့နှိပ်လိုက်မယ်ဆိုရင်ကျွန်တော်လူလေးကိုပဲ select ဖြစ်ပြီးတော့ကျွန်တော် background တွေကို select မဖြစ်ဖက်ဖြတ်သွားလိမ့်မယ်ကျွန်တော်တို့ကဒီပို့ပြီးတော့တည်တောင်းလို့ပေါ့เนาะဒီအပေါ်နှာလေးကဟာလေးကိုတစ်ချက်နှိပ်ပေးလိုက်မယ်မျက်စိပုံစံလေးကိုကျွန်တော်တို့ကဒီတစ်ချက်နှိပ်ပေးလိုက်မယ်ပေါ့နော်โอเคကျွန်တော်မျက်စိပုံစံလေးကိုနှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ကဒီနေရာမှာပေါ့နော်ကျွန်တော်တို့ဒီလူလေးကိုပဲကျွန်တော်ရသွားပြီပေါ့နော်ဒီနေရာမှာတချို့ဟာတွေကကျွန်တော်တို့ဒီတချို့ပုံတွေမှာမတက်မရက်တွေဖြစ်နေလိမ့်မယ်ပေါ့နော်ဥပမာကျွန်တော်ကဒီတစ်ချက်ပြမယ်ပေါ့နော်ကျွန်တော်လူပုံစံလေးကိုကျွန်တော်တို့နှိပ်လိုက်တဲ့အခါမှာပေါ့နော်ဒါမျိုးတွေကျွန်တော်တို့ကြံနေတာမျိုးတို့ပေါ့နော်အဲ့လိုတွေကြံနေရဲဆိုရင်ကျွန်တော်တို့ကဘယ်လိုဖြတ်မလဲဆိုရင်ဒီအောင်နာလေးမှာကျွန်တော်ခဲဖြတ်ပုံစံလေးရှိတယ်အဲ့ဒါလေးကိုတစ်ချက်နှိပ်ပြီးတော့ပေါ့နော်ကျွန်တော်တို့အဲ့ကြံနေတဲ့ဟာလေးတွေကိုကျွန်တော်တို့ကဖြတ်လို့ရပါတယ်โอเคကျွန်တော်ဒါလေးကိုကျွန်တော်လိုက်ဖြတ်လိုက်မယ်โอเคဒီလိုပေါ့เนาะကျွန်တော်တို့ကဒီဟိုမတိမတက်ဖြစ်နေတဲ့ဟာလေးတွေကိုကိုကလိုက်ပြီးတော့ကျွန်တော်တို့လှုပ်လို့ရတယ်ပေါ့เนาะဒီမှာကျွန်တော်တို့ဒီလိုလဲပြန်ကြည့်လို့ရတယ်ဒီမျက်စိပုံစံလေးကိုနှိပ်ပြီးတော့ကျွန်တော်တို့ဒီစိတ်ကျင်납ပြီဆိုရယ်ပေါ့เนาะဒါလေးကိုကျွန်တော်တို့ဒီဖြတ်စရာတွေကုန်ပြီကျွန်တော်တို့ဒီပုံလေးရဲ့တည်တက်ပြီဆိုရယ်ကျွန်တော်ဒီနေရာလေးမှာအမှန်ချက်ကလေးကိုနှိပ်ပြီးတော့ကျွန်တော်ကဒီမှာစိတ်လိုက်ရုံပဲပေါ့เนาะစိတ်လိုက်ပြီးဆိုရင်ကျွန်တော်တို့ကဒီ background မပါပဲနဲ့ပေါ့เนาะ background မပါပဲနဲ့ကျွန်တော်ကဒီရှေ့ကလူပုံလေးကိုပဲရရှိမယ်โอเคကျွန်တော်တစ်ချက်ပြလိုက်မယ်ပေါ့เนาะโอเคကျွန်တော်ဒီ background ကိုတစ်ခုရွေးပြီးတော့ဆောနာကပုံလေးကိုကျွန်တော်တစ်ချက်ထည့်လိုက်မယ်ပေါ့နော်โอเคဒီမှာပေါ့နော်ကျွန်တော်တို့ကဒီဟွာပေါ့နော်လူပုံလေးကိုပဲကျွန်တော်တို့ကဒီကြံနေတာပေါ့နော် background နေမှာပါတော့ဘူးโอเคဒီအပေါ်နားလေးကနည်းနည်းလေးကျွန်တော်မတက်မရက်ဖြစ်သွားတယ်အဲ့ဒါလေးကိုကျွန်တော်တို့ကတိချာလုပ်မယ်ဆိုရင်တော့ရပါတယ်ကျွန်တော်တို့အဲ့ဒါလေးကိုလည်းကျွန်တော်တို့ဒီဖြတ်လို့ရရပေါ့နော်ဒီကဲနောက်လှုပ်ပြီးသွားရင်ကျွန်တော်ဒီအပေါ်နားလေးမှာခဲပြတ်ကလေးရှိတယ်ခဲပြတ်ကလေးနဲ့ကျွန်တော်တို့ကဒါလေးကိုဖြတ်လိုက်ရုံပဲโอเคဖြတ်ပြီးပြီကျွန်တော်တို့ကဒီဟာကိုဒီပုံကတော့ပြီးသွားပြီပေါ့နော်ကျွန်တော်နောက်ထပ်တပုံဖြတ်ပြမယ်ပေါ့နော်နောက်ထပ်တပုံကြတော့ကျွန်တော်ဘယ်လိုဟာနဲ့ပြမလဲဆိုရင်ကျွန်တော်ကဒီဟိုနောက်ခံ background ကပေါ့နော်ဒီအရာဝတ္ထုတွေမဟုတ်ဖက်နဲ့ကျွန်တော်တို့ကဒီအရာုံနဲ့ပေါ့နော်အရာုံနဲ့ဟာတွေကိုကျွန်တော်တစ်ချက်ပြမယ်ပေါ့နော်အယောင်နဲ့ဟာတွေဆိုရင်ကျွန်တော်တို့ဒီ pixel ကပေါ့နော်တိတ်ပြီးတော့မတိမတက်ဖူးပေါ့နော်အဲဒါကြောင့်ကျွန်တော်အနေနဲ့ဒီ background remover နဲ့ပြမယ်ပေါ့နော်ဒီ application လေးဖြစ်ပါတယ်ကျွန်တော်ဒီမှာပေါ့နော်ဟော background eraser ပေါ့နော်ဒီမှာကျတော့ background eraser လို့ကျွန်တော်ပေါ်နေတာဒါက play store မှာလည်းရှိတယ်အဲ့မှာတွားပြီးတော့ရိုက်ချလိုက်ပေါ့နော်ဆောနာကကျွန်တော်ပြောခဲ့တဲ့ pixel ထဲမှာလုပ်တဲ့ဟာပေါ့နော်နောက်ကကျွန်တော်တို့ဒီအရာဝတ္ထုတွေပစ္စည်းတွေရှိနေတယ်ဆိုရင်ဒါကပေါ့နော်ဒါကကျွန်တော်တို့ဒီ pixel နဲ့လုပ်တာကောင်းတယ်ပေါ့နော်အကယ်၍ပေါ့နော်နောက်ခံ background ကကျွန်တော်တို့အယောင်တစ်ခုခုဖြစ်နေမယ်ဆိုရင်ဒီကျွန်တော်ပြောမယ်ဒီအခုပြောမယ် background eraser တဲ့ကိုကျွန်တော်လောက်အောင်มาဖြစ်ပါတယ်အဲ့ဒါကပို့ပြီးတော့ကောင်းတယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်ဒီဟာလေးကိုဒီတစ်ချက်ဝင်လိုက်မယ်ကျွန်တော်လုံနေတစ်ခါလေးပြလိုက်မယ်နောက်ပြီးရင်ကျွန်တော်ကဒီနေရာလေးမှာလုတ် a photo ဆိုတာလေးကိုတစ်ချက်နေလိုက်မယ်
โอเคจังหวะขนาดสองไปแล้วไหมโอเคทีนี้มาจังหวะรู้ป่ะที่หัวบ้านเนาะกูเล่าไม่ปงจังหวะจะเชื่อยู่ไปเลยป่ะโอเคจังหวะรู้ป่ะที่มาบ้านเนาะที่ปงเลี้ยงจังหวะจะเชื่อยู่จีเลยไหมที่ปงเลี้ยงจะเชื่อยู่เลยไหมทีนี้มาจังหวะที่มาลูเจเนี่ยหาเพื่อนเลยบ้านเนาะมาเพื่อนเลยยาเลยโอเคจังหวะที่บ้านน้าเลี้ยงจังหวะแดนซ์ว่าจะเชื่อในเลยไหมในบิดวายส่วนจังหวะรู้ป่ะที่แบ็กกราวด์ของเพื่อนมาเพื่อนเลยบ้านเนาะจังหวะที่ออโต้เพื่อนมาเพื่อนเลยจังหวะรู้ป่ะที่ออโต้ส่วนเลี้ยงจะเชื่อยู่ไปเลยไหมยูเบบี้เนี่ยจังหวะที่ที่ฮาเลี้ยงปงที่ลูเลี้ยงเลยบ้านเนาะที่ลูเลี้ยงเลี้ยงบิดวายส่วนจังหวะที่ฮาเลี้ยงยูเอ็นเลยไหมที่จังหวะที่ปงนี่เลยวายเลี้ยงเลยมาสิเลยฮาเลี้ยงเว้ยตัวเพื่อนวายเลี้ยงมาสิเลยยาวมันทำยากกว่าตัวเพื่อนเป็นมาเพื่อนเลยบ้านเนาะอุปมาจังหวะที่ดิลูบอชาเลยไหมส่วนเนาะตายาวเนี่ยจังหวะเพื่อนตัวเลยไหมจังหวะที่ที่แบ็กกราวด์เพื่อนเช่นอะเพื่อนเลยตัวบ้านเนาะที่แบ็กกราวด์ปอลี่ก็วายเลี้ยงทาเลยไหมทาบีเนี่ยจังหวะที่จะเชื่อเลยไหมบ้านเนาะโอเคถ้าส่วนจังหวะที่มาที่บับบัลเลียฮารีปะนะบับบัลเลียฮารีเราเปียตัววิจันเราเบมาจันนี่อะไรส่วนจันที่จาร์เรลีมาปะนะที่จาร์เล่นเนี่ยขนาดกูจาร์เรมาจันนี่เลยจันเราที่บับบัลเลียฮารีเราจันเราคงเปียตัววิปะนะจันเราจันเนี่ยฮารีอุปเชชเนี่ยส่วนที่บอที่บ้องลักษณะลีปะนะบ้องลักษณะลีจันเราการที่ผิวบอเดินไล่บ้าโอเคเดินไล่ไปส่วนจันเราที่มาออตัวเปียตัวลีมาปะนะถ้าก็จันเราที่อันดูรีดูเลยจันเราเปียบีรอดลูดูยาเลยจันเราที่มาที่มุยันบงปะนะจันเราสุดถ้าก็จันเราที่เพียไล่เดียบงจันเราที่นี่แล้วนี่เนี่ยเลยบ่เนาะจันเราเลยที่ปงเลี้ยดีจันเราที่เพื่อนลูปงซานเลี้ยดีไปเช่าวิราบีแอนจีปงเลี้ยดีมาเพื่อเช่นเนี่ยตัวเดียวบ่เนาะจันเราลูปงซานเนี่ยมาอุบะเนาะจันเราจะช้าหาดีเลยจันเราอยากเวทุเรียเลยจันเราเล่าเลยยายบ่เนาะอุบะมาที่เนี่ยมาจันเราก็ที่หัวบ่เนาะที่ Facebook ไอคอนเลี้ยดบ่เนาะ Facebook ไอคอนเลี้ยดจันเราไปอ่ะผิววิดีโอเพื่อเช่นจันเราที่ผิวเลี้ยดเนี่ยสาธิตบ่เนาะจันเราก็ที่อากงลุงกับ background กูรวยกูเพื่อนนี่กูจันเราที่เนี่ยเปรียบเกิดอ่ะบ่เนาะจันเราจะชมตีเลยลูเรียก็จันเราที่เป็นเทมาพี่เป็นเทมาพี่บ่เนาะกูไล่ไล่พี่รอเพื่อนนี่ละด้วยบ่เนาะอคูก็จันเราที่กูไล่เพื่อนเสียไม่รู้ไปเนี่ยบ่เนาะจันเราคลิปเช่นนี่แหละเนาะ background ก็จันเราที่ออโต้เพื่อนไปแม้จันเราซอฟต์แวร์เล่นคู่จันเราก็ที่เนี่ยเปรียบเกิดอ่ะไปဖြစ်ပါတယ်โอเควิดีโอเลี้ยงอะไรจังเราดีแล้วไปบ่เนาะวิดีโอเลี้ยงเช่นนี้เลยแม้คู่จีนี่เลยดูอะบ่เนาะนี่ปัญญาดีก็เสวนซะเลยส่วนจังเราชาแนลนี้ก็ Subscribe ลงไปบ่ต้องสุบาเลยวิดีโอติดๆเต็มๆเอาเลยเบนาก็หนูดีไปกองแล้วก็นี่แค่จ๋าบ่